အသက်16နှစ်မှာဒါကိုတွေ့ကြုံခဲ့ရပေမဲ့အခုထိတွေးမိတိုင်းကြောက်နေတော့မယ်။အကိုရဲ့တငယ်ချင်းကကျွန်တော်ကိုပတ်စံပေးပြီးသူ့အိမ်ကြီးကိုနှစ်ညဆောင်ခိုင်းနေ။တညကိုတရာနှုံးနဲ့ပေးတာပါ။သူများအကြောင်းမပါသင့်တာမပါအောင်အကိုတငယ်ချင်းကိုနစ်ကလိုပဲထားလိုက်ပါတော့။အိမ်ဆောင်ပေးုံနဲ့ဒေါ်လာ200ရမှာဆိုတော့နဲလားဗျာ။ PlayStation 4ဝယ်ဖို့ပတ်စံစုရအောင် PlayStation 3ကိုရောင်းလိုက်တာမကြသေးဘူးလေ။ဒီအလုပ်ရလိုက်တာဖျားမာတာပဲ။ယနေ့6နာရီလောက်မှာနစ်ကကျွန်တော်ကိုလာကြိုပြီးသူ့အိမ်ကိုလိုက်ပို့ပေးခဲ့တယ်။အဲ့ဒီအချိန်မှာမှောင်နေပါပြီ။သူ့အိမ်ကိုရောက်တော့အိမ်တွင်းအိမ်ပြင်မှာ CCTV တွေတက်ထားကြောင်ပြောပြတယ်။ CCTV monitor ကိုတညာလုံးထိုင်ကြည့်ဖို့စိတ်ကူးမရှိတာနဲ့ပဲတေချာနားမထောင်ခဲ့ဘူး။အပြင်းပြေအောင်ကျွန်တော် laptop ကိုယူလာခဲ့တယ်လေ။အတော်လေးကြာသွားတော့ဘိုက်ဆာလာလာနဲ့ရေခဲတစ်တာတွေကနေတစ်ခုခုထုတ်စားမယ်ပေါ့။ဒါပေမဲ့အောက်ထပ်ဆင်းဖို့ထိုင်ရာကနေထားတော့ monitor မှာတစ်ခုခုလှုပ်သွားတာကိုမျက်လုံးထောင်းကနေမြင်လိုက်တယ်။နေရာမှာပြန်ထိုင်ရင် laptop ကိုပိတ်ပြီးအနားထိတိုးကြည့်လိုက်တယ်။ကင်မရာနံပါတ်၄မှာအရေးတစ်ခုလှုပ်နေတာကိုသတိထားမိလိုက်တယ်။အနီးကသေချာလေးကြည့်တော့အိမ်ပြင်မှာရပ်နေတဲ့လူတစ်ယောက်ရဲ့အရေးဖြစ်နေမှန်သိလိုက်တယ်။မော်နီတာကနေအကြည့်တစ်ချက်လွှဲလိုက်ခါရှိသေးလူရဲ့ကြီးကပျောက်သွားပါတယ်။အဲ့ဒီအချိန်မှာပဲအိမ်အောက်ထပ်တနေရာမှာမှန်ကွဲတံကိုချားလိုက်ရပါတယ်။ကျွန်တော်လည်းကင်မရာတွေကိုစစ်တာပေါ့။လူရဲ့ကြီးကမြေရောက်ခန်းပရင်းပေါက်ကနေလှစ်ကလေးတွားသွားဝင်နေတာကိုမြင်လိုက်ရတယ်။အဲ့ဒီလူကဓားတလက်ကင်ပြီးမြေရောက်ခန်းလေကားကနေအိမ်ပေါ်တိတက်လာတာကိုမြင်ပြီးလှမ်းပြန့်သွားတယ်။ကျွန်တော်ရှိနေတဲ့အခန်းကောင်ကိုအမြန်လောချပြီး199ကိုဖုန်းဆက်ပြီးအခြေအနေကိုရှင်းပြလိုက်တယ်။ဟိုလူကြီးကကျွန်တော်ရှိနေတဲ့အထက်ကိုရောက်လာတာကိုတွေ့တော့ကြောက်တူးပါတုံသွားတယ်။အဲ့ဒီလူကတခန်းဝင်တခန်းထွက်နဲ့လူရှိမရှိလိုက်ရှာနေပါတယ်။အခန်းကမှနားရက်ကပ်ပြီးကျွန်တော်ခန္ဓာကိုယောက်လာတဲ့သူ့ရဲ့ခက်ပြင်းပြင်းခြေထောက်ကိုနားဆွင့်ကြည့်တယ်။သူကပူထားဖို့လက်ခွင့်ကြည့်ပြီးအထက်မှာကျွန်တော်ရှိမှန်းသိတော့အော်ဟိတ်ပြီးတကားကိုတုံတုံထုပါတော့တယ်။ကျွန်တော်လည်းတုံတုံမှမလုပ်ရအောင်ကြောက်တာပေါ့။ကရုံကင်းရင်နဲ့မလုံမရက်ထိုင်နေတော့ခက်ဝဲဝဲရရဲကားတန်ဟာပိုကျဲလာပါတယ်။အဖမ်းမခံရအောင်လှုပ်အောင်ပြေးတဲ့လေကားရှိရာပြေးသွားတဲ့ခြေထံကြားမှာပဲကျွန်တော်မှအကြောက်ပြေတော့တယ်။ရှေ့တကားပွင့်တဲ့အတူချားလိုက်ရတာကရဲတော်ဖွဲ့ကပါလက်မြောက်ဖမ်းခံပါခဏနေလို့အောက်ဆင်းကြည့်တော့လက်တိတ်ခတ်ခံထားရတဲ့တရေခန့်ကိုရဲကားရှိရာခေါ်သွားတာကိုတွေ့လိုက်ရတယ်။ရဲတွေကိုကျေးဇူးတင်စကားပြောပြီးနစ်ကိုဖုန်းဆက်ပြီးအကျိုးအကြောင်းပြောပြလိုက်တယ်။နောက်မိနစ်20လောက်နေတော့သူကကျွန်တော်ကိုလာကြိုပြီးအိမ်ပြန်ပို့ပေးတယ်။အဲ့ဒီညကတညာလုံးအိမ်မပြောတော့ပါဘူး။တညာလုံးကန်ကောင်းလို့တေကန်မရောက်တာကိုတွေးနေမိတယ်။တကယ်လို့ရဲတွေသာအချိန်မီရောက်မလာရင်အခုလိုတော့ပြန်ပြောပြနိုင်မှာမဟုတ်ပါဘူး။